Hallelujah. Masapenina idana Goshin inkwan teto made fellowship trading pasien kamal anek home trading ina pasien ina huno yunno mong piak manina amasapenina ibiak to ba pasien tunga lungdam ko hang to kitchang ina hi CA huna mo hi Goshin a pen keito akijin ni pen ha sia khai tong le to sia di mang pu mo hi na mau to kijin ni na adang te to pel ne man ta mi de hi na mirang hilo mo ke zong hi tenga zong ki hel ngei music khong zong ong tum ngei hi na hunong pia CM kai te mo sia khai tong ki pan adang CM kai campeu tunga zong lungdam ong kalungdam hi chi ong gen noming to ki chang hia again ding omina angai ding om keile zong lem lo mo ai chang sia khai tong ina ka ki gen wa kol hu ni yong chi ina kol pau to lem lel chi chang ke zong lai sang tho khong kol lai zang zo ka chang mo tom khat lem dan da na ong hel to mang ning ina dena ka phong sunga lai sang tho ket le la e tedim lai pen na lem lo mo amal wa ki ko mang chang to ina lungdam le hina sẽ khai tông in hi CA huna hun zat khop ding ong zak sak chang kal thumbang hita ama zinzel ina ong tun chang la keito kimulo chi dan khong hina ke pen harvest ki hele mo harvest zong to dan ma khat ve yong ki se CA hun to le bang lo teng khat to CA hun om lo chi dan khat mo to ke chang akik chang misiom chi khong hina ka gen ding pen ki thoi na ason akal kik chang athu pen ki lai lew chi dan hi to na to pen jing chang zong pa te ni cha mo bang gen leng hoi ding yam chi na thu ngen kom ina pa te to ki sai gen leng zong na khat bang chi ding e khang no ki tenga ong ki hel mi te zong khang no te zong pa khin si te de du le si me ma si de du le si me po no so roကျွန်တော်ဆိုရင်ကေပေါင်းလေမန္တလေးအောင်စခိုင်တုံးတဲမန္တလေးစကမောက်ဆောင်အုံကဆုကလာယအမောက်ပန်အဂျူနီယာမောအမောက်ဝုံဆောင်အုံကကြံကေအုံနော်လို့အပေါ်တုံတာချီဒန်ဟေနာမန္တလေးကတွန်းစကမောက်တဲကငါလာဆောင်ထုတ်ဆောင်ကအင်းနာပစင်ဟေပီနာတော့กุมขัดก็กุมนี่นาจังลายองฮิลสักลายฮิลกิปันปะกุมนี่นาจังมังไลตัวเกยตัวกิกะคอมติงลายฮิลอินะตัวติงตัวเกยซง BTS มันก็มันคิดจังกุมนี่กุมทุมของโลวาปีอมลายอินะเซมลายตัวคิดจังเสียขายตองเตะเบสมาอมาองตุงเกยอมนอนเลยจังบามาดามဟုတ်တာလေလူကအခုကျွန်တော်စာတင်ပေးလိုက်တဲ့အဖွဲ့တွေကအခု MTH ပြီးပြီပေါ့နော်ကျွန်တော် BTH ပါနေမဆက်ဖြစ်တော့ဆိုတော့ပစင်မင်တော့ကြွားစရာပေါ့နော်စာတင်ရတဲ့အချိန်မှာတော့ကျွန်တော်ကအဲ့လောက်ကြီးဘန်ဂျီရီယာပစင်20နာဆိုကီဟဲလ်နိုမလို့ပဲအရင်အင်္ဂိုင်စုကိကျန်ဂုံယူစရာတစ်ခုပြန်ဖြစ်တယ်ခရရဲ့ဂျေဇုတော်ကြောင့်ပေါ့နော်ဆိုတော့အခုကကျွန်တော်ဗမာလူလဲပြောမယ်အစင်ပြေတယ်လို့ပေါ့နော်ကျွန်တော်ပြောတာကိုနားမလည်ဘူးဆိုရင်လဲလက်ထောင်လို့ရပါတယ်လွတ်လွတ်လပ်လပ်ဟုတ်လားလွတ်လွတ်လပ်လပ်
ဆိုတော့ဒီကနေ့ကျွန်တော်တို့ဖတ်ချင်တဲ့ကျမ်းပိုက်နှစ်ပိုက်ရှိတယ်တိကောခန်းကြီးခွန်ငယ်30 31ဇိုလိုက်တော့လည်းမလဲအောင်ကြီးနခတ်ပဲဘာမလဲမီဒီယာစံဂမ်တဲ့နုံဟုလေမောကေယဘယ်ကောလိုက်ပဲကချင်Corintoအဝရစာပထမဆောင်ခန်းကြီးခွန်ငယ်30ကနေ31ငိုကြွေးသောသူသည်မငိုကြွေးတကဲ့သို့ဖြစ်ရမည်ဝမ်းမြောက်သောသူသည်ဝမ်းမမြောက်တကဲ့သို့ဖြစ်ရမည်ဥစ္စာဝယ်သောသူသည်အလင်းမရှိတကဲ့သို့ဖြစ်ရမည်ဤလောကကိုသုံးသောသူသည်မသုံးတကဲ့သို့ဖြစ်ရမည်အကြောင်းမူကားဤလောကဤအစင်းတရံသည်၍သွားကွယ်ပြောက်တတ်၏သင်တို့သည်စိုးရင်ခြင်းနှင့်ကင်းလွတ်စေခြင်းငါအလိုရှိ၏ခင်ပွန်းမရှိသောသူသည်သခင်ဖျား၏စိတ်တော်နှင့်တွေ့စေခြင်းငါသခင်ဖျား၏အမှုကိုသာတတိထားတတ်၏ခင်ပွန်းရှိသောသူမူကားမိမိမယား၏စိတ်နှင့်တွေ့စေခြင်းငါလောကီအမှုကိုတတိထားတတ်၏အနေဦးစောမ်ထုံလက်ခတ်နာမဤလောကကိုသုံးသောသူသည်မသုံးတကဲ့သို့ဖြစ်ရမည်အကြောင်းမူကားဤလောက၏အစင်းတရံသည်၍သွားကွယ်ပြောက်တတ်၏အိပါဝဘံကြည့်ရလေလေတုံနာနွမ်တကင်အဇန်းတေပန်အဇန်းလုံမာဘငင်ကိငိုင်စွန်တာဥဟန်ဘာယမ်ကြည်လေဟီလေတုံပန်စာဝေပီကိပနော်လောဒင်းဟီတော့ခတ်လေဒေသနာကျန်ပန်ထွေးလ်ရှာမနဲ့ထွေးလ်ရှာအလျန်စဂီအနေဦးsom le guk som le sagi maလွန်ကျူးစွာမဖြောင့်မတ်နဲ့လွန်ကျူးစွာမပညာမရှိနဲ့အဘယ်ကြောင့်ကိုအကျိုးကိုဖျက်ချင်တနည်းလွန်ကျူးစွာမစိုးညစ်နဲ့မမိုက်နဲ့အချိန်မရောက်မီအဘယ်ကြောင့်တည်ချင်တနည်းပေါ့နော်ဆိုဂီလုံးလွာဟောက်လောကေအင်ဘငန်းင်ခန်စီလိုက်ဇန်ဒီနဟီဟျမ်ဆိုတော့ကျွန်တော်ကဖခင်များနေဆိုတော့လေမနေ့ပြန်အတွက်ကဆိုတော့ကျွန်တော်ရဲ့အဖေကိုလည်းဂုံပြုတ်ချင်တာပေါ့ဆိုတော့ကျွန်တော်အဖေဆုံးတာ6နှစ်ပြည့်တော့မယ်အောင်လူဆက်ပန်ကုမ်ဂုအချင်းဒင်းဟိတိုင်နာပစနေပီနာတော့ကနူးလေကပါပန်ကုမ်ပီနာဆမ်ဟိနာအမောတော့ကနေလိုက်ကတန်ထုံစင်လိုက်ခုံဝါคำตุงชิมปีเนียนี่ကျွန်တော်အေယော်ဒီတိုင်းကိုပြောင်းတယ်ตัวปนาตัวกงฮิลัมกงตุนกีกูเป็นช็อตนายเลยจังอ่ะหมอวาลัมะกอลเป้าไปเบกจังไอ้จังอ่ะฮิลัมกงตุนกีกูจังอ่ะไอ้เป้าเป็นกิสินตอมกีกูเลยกิเซลนายเลยกี่บ้างอเลมไปก็อุณาวสุงอ่ะหมออีเลยเลมนอนคนละเว้ยวาลัมะกอลเป้าตั้มกิจัดเลยจังอ่ะกี่บ้างกิสินกีที่น่ะที่แต่งอ่ะเปอร์เซ็นต์ให้ปีนาโตโควิดปัทมาไลองคิปัจจังอ่ะกระป๋าเป็นดำโลยจังอ่ะกี่มันตลีปนาองจัดโตกองทุนจอนี่ของจังอ่ะองนุเซียมอ่ะอาศินะสวงอมเจจะเตชีเนาะเตชีมาเจ้าเตตัวต้องนุเซียน่ะปาเตยองอิดนาปาเตยองได้สักนามะพาเขมยายจนรู้อปอมาชิเชมิตราสีดนาตัวคิดจังบ่องจินองเก็บนามะลำเคียวอีไปเหล่านังอีไปเหล่านังจีของเตอิงไงสุดจังอ่ะปาเตอตัมโซเป็นจัตตาหวยอตัมโซอีจังอ่ะဟိုလိုဆုံးအောင်မယ်မမိငိုင်းချမ်းอ่ะပြောရမယ်ဆိုရင်ကိုယ့်ရဲ့သားသမီးကိုပြန်ပြီးတော့လိမ်ပိုင်းဆိုင်ရာအမျက်ထုတ်တယ်ဘာညာရှိတယ်
ဒါပေမဲ့အများစုကကိုသားသမီးပေါ်မှာစေတနာရှိတယ်ချစ်မြတ်တာရှိတယ်ကာကွယ်ဆောင်ရှောက်ပေးတဲ့ဥဆောင်ပေးတဲ့ဖခင်တွေဖြစ်တယ်နော်အကြောင်းကပစီယနီနာအမတော့မင်းတဲ့အိကဇပ်နာငါအမအီတယ်ထိုင်နာငါဘန်တော့ကိဂန်တဲ့ဟမ်ချီလေလေတုံအပါတဲ့မအင်းဦးအပါတော့ဂန်တဲ့ပဲတော့ဆာလန်တီယာတုံအငယ်စတုံဆာလန်တီယာတုံအငယ်စတုံအဘသည်သားတို့ကိုတနာဆုံမဲ့သည်နီးတူထာဝရဘုရားသည်ကြောက်ရွံ့သောသူတို့ကိုတနာဆုံမဲ့တည်းပါတော့ဘန်ဟန်ကိအောင်ဂန်တဲ့ဟမ်ကြီးလေအမတော့အကိဇပ်နာငါအတယ်ထိုင်နာငါမတဲ့ပါတဲ့ပင်ဟိလေတုံအပါတဲ့ပင်ပစီယန်အမှုထိုင်နာငါပုံဥပမာ example ဘောနော်ဆိုတော့နောက်ကျမ်းပိုက်တစ်ခုမှာပါလဲမဿဲရှမဿဲအခန်းကြီးခွန်ငယ်7သင်တို့သည်အဆိုးဖြစ်လျက်ပင်ကိုသားတို့ကိုကောင်းသောအရာကိုပေးတတ်တယ်နော်အိလေတုံမီတဲ့ကိဟိုအီလိုအယာငါအီတာတဲ့ပါတဲ့နာတာတဲ့အဟိုအီလိုမိဟင်အင်ဇုံတာတဲ့ပင်အဟိုနာငါအဟိတော့ဒုံငါမောဟန်ဂျေမီနာတာတဲ့ဤဖတ်တော်မဒင်းပင်ဝိုင်ဟွန်ဆိုတော့ဖခင်များနေမှာကျွန်တော်အမြန်ပြောမယ်နော်အားလုံးအိမ်မငိုက်ခင်ဆိုတော့ဖခင်ရှိတဲ့သူလည်းရှိမယ်မရှိတော့တဲ့သူလည်းရှိမယ်ကျွန်တော်မနေ့ဖြန်ကိုဖခင်များနေတစ်နှစ်မှတစ်ခါပဲဖခင်များနေမှာဓာတ်ပုံတွေတင်ပြီးတော့ဟောထက်ပေါ့နော်ဆိုတော့ကျွန်တော်တို့ဖခင်မှာကောင်းတဲ့ဖခင်ရှိမယ်မကောင်းတဲ့ဖခင်လည်းရှိမယ်ဒါပေမဲ့လေတေချာတာတစ်ခုကကျွန်တော်ရဲ့ကောင်းကင်ဖခင်အဘိယက်ပစယန်ပန်ချွန်းချက်မရှိကောင်းမြတ်တယ်နော်တော့အဂန်နမ်လိုက်ဆန်to hills pastor campel yi to pate hoi na pate yong in na ကိုပြောတဲ့အခါမှာဘယ်အကြောင်းအရာကိုအများဆုံးပြောကြတယ်လဲဆိုရင်ကျွန်တော်တို့ပျောက်တော့သားဟုတ်တယ်နော်တပတ်တိုင်မန်ဟင်းနော်လူကာအခန်းကြီး15ငယ်31မှာကျွန်တော်တွေ့နိုင်တယ်ဆိုတော့လူကာအခန်းကြီး15ငယ်31မှာသားနှစ်ယောက်ရှိတယ်အကြီးကလိမ္မာတယ်အငယ်ကဆိုးတယ်ပေါ့ဆိုတော့ဖခင်ဖြစ်တဲ့သူဒမ်လိုက်မဒမ်စစ်ဆက်လိုက်နာတော့เป็นအပါကံပနာအမငါဒင်းတင်ငဲ့နေပြီအမွေဆိုတာကဖခင်တေမရမယ့်ကိစ္စနော်အဖေမတေဘဲနဲ့အမွေတောင်းလို့မရဘူးအကျန်းကဟိတပတ်အငယ်ကောင်ရဲ့စိတ်သဘောကဘာလဲဆိုတော့ဖခင်အပါဒိတ်လို့အမတ်အပါဒိတ်လို့အပါဤနေစားတင်ဘက်ကဒိတ်အပါလုံစင်ဆုံကဘန်ဇာနဒင်းဟမ်မအဖေကျွန်တော်ရမယ့်ဟာပဲပေးကျွန်တော်ကြိုက်တယ်လို့အသက်ရှင်မယ်အကြည့်နာအပိုင်းဆုံးတော့เป็นခင်စကိုင်းပဲမအမငါဒင်းတင်ပြိုင်နာအပြက်ခစ်ချင်ကအငယ်ကောင်ထွက်သွားတယ်သူကသူအသက်ရှင်တယ်ကြိုက်တယ်လို့အသက်ရှင်တယ်ကြိုက်တယ်လို့အသက်ရှင်ပြီးတော့နောက်ပိတ်ဆုံးသူဒုက္ခရောက်တဲ့အခါကျမှသူများမလုပ်ချင်တဲ့အလုပ်တကယ်အောက်ခြေသိမ်းအလုပ်ကိုလုပ်ပြီးတော့နောင်တရတဲ့အခါကျမှပြန်လာတယ်အားလုံးဒုက္ခရောက်တယ်ဘာမှမရှိတော့ဘူးဆိုတဲ့အခါကျမှနောင်တရပြီးတော့သူ့ဖေရှိပြန်လာတယ်နော်အဲ့မှာဖခင်ဖြစ်တဲ့သူကဘာလုပ်လဲဆိုတော့တော်မစင်နီမ
ရှင်လုကာခန်းကြီး15အငယ်18ငါထား၍အဘထံသို့သွားမည်အဘကျွန်ုပ်သည်ဖျားသခင်ကို၎င်းကိုတော်ကို၎င်းပြစ်မှားပါပြီယခုမှစ၍ကိုတော်ဤသားဟု၍ခေါ်ခြင်းကိုမခံထိုက်ပါသူငါအရာ၌ကျွန်ုပ်ကိုထားတော်မူပါဟုငါပြောမည်ဟုအကြံရှိသည်နှင့်ထား၍အဘထံသို့သွားလေ၏သွား၍ဝေးသေးသောအခါအဘသည်သူကိုမြင်လင်တနာသောစိတ်ရှိသည်နှင့်ပြေးသွား၍သားဤလေပင်ကိုပိုက်ဖက်လျက်နမ်းရှုပ်လေ၏နော်သူသားပြန်လာတာကိုတွေ့တဲ့အခါမှာအဝေးကနေတွေ့တဲ့သူဖခင်ကပြေးသွားတယ်နောက်ပန်းတဲ့တိုင်မောခေါင်းနှုတ်တဲ့တိုင်ဤပါစတာတဲ့အတိုင်တဲ့မိမှုနာတိုင်လို့လူလက်ပိုင်းကျွန်တော်တို့ရွယ်ဆိုရင်လည်းမပြေးတော့ဘူးလေလူမြင်တဲ့နေရာမှာနော်မသိတော့တော့အသက်ကြီးပြီကလေးတွေပြေးတယ်ပြဿနာမရှိဘူးလူငယ်နော်ဆက်ခိုင်တော်တို့ဆိုရင်လည်းကြီးလို့ကောင်းမယ်ပေါ့နော်လူရှိမှပြေးတယ်အပသူကကျန်ချက်တယ်လန်မောအပန်းတပအမှုကျန်ကတာရင်တော့ဗတော်ကြီးဟောဘလောက် welcome လုပ်တယ်လေဘလောက်သူရဲ့သားပြန်လာတော့ဘယ်လောက်ကြိုဆိုတယ်လဲပေါ့နော်ပြီးရင်ဘာလုပ်လဲမြတ်သောဝိလုံကိုယူခဲ့၍သူ့ကိုခြုံကြားတဲ့သူ၏လက်ကိုလက်၌လက်ဆုပ်တစားကိုဆင်ကြခြေနှင်းကိုလည်းစီးစေကြဝဆူအောင်ကျွေးသောနွားကလေးကိုယူ၍တတ်ကြတို့ပြီးမှငါတို့သည်စားကြကုန်အံ့ပျော်မွေ့ခြင်းကိုပြုကြကုန်အံ့กันgo ma to ki chang apuan ding akhedap ding azungbul ding one set ma avega anesama ma zem ki ga dillaw pha khin ko tu amui tawn nei chei ma amai gen athu pen bang yam che naung dei king nang ma van ting nanei sa teng bek a dei hi chi ya anga ding teng lai na puswak abei chang aung cha ki atapa pen apai adon na ma chu so mu welcome balau lo dele so re ha so ro mang lai ya vel tapatai mang ji pen amau prodigal son a ji chang a atong phyong ji do anh ấy sao tiếng phèn ra đấy, to akhian na pen prodigal son hi na, tun thil xem tên na bang ji ham je prodigal son hi lo hi, ata taka pen prodigal God hi je, prodigal God aji changa, hi za apa kyang pan thu mang lo wa puswa kena apa kyang pan thupa to akilom non lo tapaung cha changa to atapa tunga pa khadi bang jidinga ye yomu itsit lo wa mate let khan ki gan go kichanga apon ding akhedap ding thupa chini ma thupa hi thu sungabel ama leitung mi gente na e changa leitung mi pa I nei sa pen akantat o me mo ayang ei pasian amang thang ta atate pasian kyang icha ki changa amui pisi sura akanta masi re ya no hi sungabel ama nga ding teng pen abei khin ma ayang apan welcome apai eat na bay tuan lo let khan ve thupa bol ve china hina pate ina ibyak pa pasian in zong eyong ina pen to prodigal son hello ina prodigal father bo no atong phyong ji do phaya de khin seed lo namyo ton tu je masi be ne
ပျောက်သောသားအပေါ်မှာကျေးဇူးပြန်ပြုတဲ့အတုံးဖြုံကြီးသောဖျားဖြစ်တယ်ခမည်းတော်ဖြစ်တယ်ကြည်နော်ဟေးနာဟီသူအကန်ချန်ကတော်တကယ်လီသူပန်ကိတမ်ဂဲနေအတပတ်တိုင်မန်အနေဥစပါလေပါဟီအင်းနာတော်တကယ်ကိကဲယာအပြတ်နာပင်တာကြီးဒီအနေဥစုံနီလငါနာပန်မောတာကြီးဒီတောင်ယာကလာ၍အိမ်နီးတို့ရောက်တော့ခါကချင်းတီးမှုတ်ခြင်းအတန်ကိုကြားလျင်ငယ်သားတယောက်ကိုခေါ်၍အဘယ်သို့သောချင်းရနီးငယ်သားကသခင်ဤညီသည်ရောက်လာပါပြီဘေးနှင့်ကင်းလွတ်လျက်ရှိသည်ကိုအဘတွေ့သောကြောင့်စူအောင်ကျွေးသောနွားကလေးကိုတတ်ပါပြီဟုပြောဆို၏သားကြီးသည်အမျက်ထွက်၍အိမ်သို့မဝင်ဘဲနေ၏နော်ဒီနာတပနေပါပင်အမဥဒဘငါနုံတိုင်းနာအပါတော့ကိကမလာတွန်းတပအလျန်ပင်ထူမန်မမထူမန်မမအပိုင်နေစားတဲ့ဆုံးကဲမမအယံပန်းစီတပနေအတာအမန်ချန်တပပင်အောင်ချက်ကိချငါအပိုင် welcome နာပေါ်ဘောနာခေါအမှုချငါလုံဒမ်ဇိုလိုနော်ဆိုတော့ကျွန်တော်တို့ဖျားကြောင်းတက်တယ်အပတ်စဉ်ဖျားကြောင်းတက်တယ်ဆူတောင်းတယ်အေးပေါ်ဘယ်ကိခမီရဲ့မောကိခမီအယံသူငယ်ဒီလာဆောင်တော့စင်ဒီငါယူခလုတ်တေခေါင်းင်သူဖောင်းစန်ချံကီလုံဒမ်ဇိုလိုဝဲနော်ဒါလူတိုင်းမှာရှိတဲ့စိတ်သဘောထားကီမနာလိုဝဲမောကီလုံဒမ်ပိဖလိုဝဲတာကြီးရဲ့ပြဿနာအဲ့ဒါသူတားငယ်ကိုလက်ခံတဲ့အခါမှာငါတစ်သလုံးဒီမှာသူပြောတာနော်တာကြီးကလည်းကျွန်ုပ်ဒီကာလတာရှည်စွာအပိုင်အစီကိုခံပါပြီအနေဥစုံနီလေကွာနာမောအပိုင်အလိုကိုတစ်ခါမှမလွန်ကျူးပါသို့တော်လည်းကျွန်ုပ်ဒီအဆွေတို့နဲ့အတူပျော်မွေ့ခြင်းကိုပြုစေခြင်းကအဘဒီစိတ်ကလေးတစ်ကောင်ကိုမြတစ်ခါကောင်ကိုတစ်ခါမှမပေးအမိုင်ဟိုက်နာတဲ့ငန်းစုတ်တာနထူးဆုံးမောင်တဲ့နော်အဖေရဲ့ကာလတာရှိဆိုအဘရဲ့အစီကိုခံပါပြီအဘရဲ့အလိုကိုတစ်ခါမှမလွန်ကျူးပါစေသို့တော်လည်းကျွန်ုပ်ဒီအဆွေတို့နဲ့အတူပျော်မွေ့ခြင်းကိုပြုစေခြင်းကအဘဒီစိတ်ကလေးတစ်ကောင်ကိုတစ်ခါမှမပေးပြည်တော်မိန်းမတို့နဲ့ပေါင်းဖော်၍မိမိဥစ္စာကိုဖြုံသောဤသားငယ်ရောက်လာသောအခါမူကားအဘသည်စူအောင်ကျွေးသောနွားကလေးကိုတတ်လေပြီတကားဟုဆို၏အဘကလည်းငါသားတင်သည်ငါထံမှာအစင်နေငါ၏ဥစ္စာရှိသမျှသည်တင်ဥစ္စာဖြစ်၏တင်၏ညီမူကအထက်ကတည်းယခုရှင်ပြန်၏အထက်ကပြောက်ယခုတွေ့ပြန်၏ထို့ကြောင့်ပျော်မွေ့ဝမ်းမြောက်စရာအကြောင်းရှိ၏အပေါ်ခမ်နာအတပါလျန်ပင်လူနုံလို့မဝင်စနောသူကြုံနေရတဲ့မြင်ကွင်းကို तू မခံစားတတ်ဘူးခံစားထိတ်လို့လုံဒမ်ပိထိန်တော့လို့ဆိုတော့ကျွန်တော်တို့ဘုရားကျောင်းပုံမှန်တက်တယ်အမှုတော်ထဲမှာလည်းအရှင်20နာဆုံငါဆုံးပါဝင်နေအချိတက်နာယန်ဂျမ်နာငါတဲ့ตัวตัวกิริงခတဲ့ဒါနိုင်ကြည့်လွန်ကျူးစွာမဖြောင်းမနဲ့လွန်ကျူးစွာမစိုးညစ်နဲ့လွန်ကျူးစွာမစိုးညစ်နဲ့တားငယ်ကောင်ကတော့လွန်ကျူးစွာစိုးညစ်တယ်လေနော်သူ့ဖေရဲ့အလိုတော်ဘာလဲသူ့အတွက်အရေးမကြီးဘူးဒီရစရာရှိတာရမယ်ကြိုက်တယ်လို့နေမယ်အသက်ရှင်မယ်လွန်ကျူးစွာဖြောင်းမတ်တော်သူကဘာလို့လဲအကြီးကောင်ကငါတစ်သက်လုံးနော်အဖေရဲ့အလိုတော်ကိုဆောင်တယ်ကျွန်တယောက်လုံးကအလုပ်ကျွေးပြုတယ်အစေခံတယ်ဖခင်အောင်နော်ဆိုတော့နှစ်ယောက်စလုံးကဖခင်ကိုတကယ်မချစ်ဘူးအတပါအဂေါ်ပန်စုံ
အပါအေးထဲလို့အပါအေးနေစားအေးထဲတော့အေးတော့pasien ibek chang la khadam ne athu pha mo bangale jesu mo athu pha to tunga ilung simbel pai khel den ne pai khel denကိုကောင်းကြီးမရဘူးလို့ခံစားတဲ့အချိန်ကျရင်သင်မပြောနိုင်ဘူးနော်ဖះကြောင့်သွားဖို့တက်ကြွလာနည်းနည်းလေးကောင်းကြီးခံစားရပြီမျက်နှာသာရပြီဆိုမှဟာလေလုယာအာမင်လုံနိုင်တာကနိုင်ခုံနိုင်တာနော်ဟုတ်တယ်ဟုတ်ဆိုတော့အဲ့နှစ်ခုကြားမှာကျွန်တော်နေတယ်ပြီးရင်ခုနကျွန်တော်ပြောတော့ဗာလဲလောကကိုသုံးသောသူသည်မသုံးတကယ်တော့ဖြစ်ရမယ်ကိုရင်တူမစာအလျန်စကီအနေဒနာအစိမတဲ့လေတုံပန်ဆော့ပီကိပနော်လို့ရင်အဇန်တန်အဇန်လို့ဘန်းတယ် yes ဆရာမတွေကြီးစားရှိလားဆိုတော့လူငယ်ဆိုတော့ကျွန်တော်လူငယ်ဆိုတော့အဲ့ကိစ္စမေးမျက်လုံးပွင့်လာလေနော်အဲ့ဒါကြောင့်မလို့အင်္ဂိုင်းမှာဆိုလို့ဆိုတော့လူငယ်ဘဝမှာဒါစိတ်ဝင်စားအလုံစီမုံလာပန်ထူးရယ်မောဘလို့ပဲဖြစ်ရှိတဲ့လူလည်းရှိမယ်မရှိရင်လည်းမရှိဘူးဘာပြဿနာမရှိဘူးအဲ့ဒါအဓိကမဟုတ်ဘူးအိတ်ရှင်ပြေအောင်လို့ဆိုတော့အခုကဘာမှာဖြစ်နေတာကကျွန်တော်ပြောရင်အားလုံး single တွေဖြစ်ကုန်မယ်ဆိုတော့ဂျပန်ကိုရီးယားတရုတ်ပြည်မှာဆိုရင်1980ကျော်အနေစပြီးတော့ one child policy အစိုးရအနေချမှတ်တယ်နူပါခရင်တာခတ်ဘက်နေတယ်တော့လူကြီးများလွန်းလို့လေအဲ့ဒါကိုထိန်းချုပ်တာအကျန်းကနူပါတဲ့ဆုံးတာခတ်ဝါလနေတယ်လို့အကျန်းကတော့သူအတော်လာရအစွက်တင်ပန်သူနုံခံတော့ဝိနာအမအနေဝကိပန်အမဘက်ကကျန်းအတိတ်ခင်ပေငါနွမ်စာမိတော့ sharing ဟိထိုင်နော်လို့ဆိုတော့သူကကြီးလာတယ်အိမ်ထောင်ပြရမယ့်အရွယ်မှာသူအိမ်ထောင်မပြုကျင်တော့တယောက်တည်းဖြစ်ချင်း single ဖြစ်ချင်းကိုအရင်တာယာသွားပြီဆိုတော့အခုကဘယ်လိုပြန်ဖြစ်လဲဆိုတော့အစိုးရလူကြီးရမ်းကြတယ်လူကြီးကလေးမွေးနှုံအရမ်းကြတယ်ဆိုတော့လူငယ်တွေထိမ်းများလက်ထက်ကြဖို့အားပေးရတာနော်အခုကိုရီးယားဂျပန်သူတို့ app တွေကျွန်တော်ဖုန်းထဲမှာရှိတဲ့ application dating app ဘောစားကဲ dating app single တွေအဲ့ app သုံးမယ်ပဲကို profile တင်မယ်ပေါ့နော်ကျွန်တော်ဘယ်ဟာမျိုးကြိုက်တယ်ကျွန်တော်ရဲ့ကစီရလေကတုံပန်ဘန်ဒါနီမောမရေးမယ်အရက်ကဘလောက်ကြိုက်တယ်ရုပ်ကဘလောက်ကြိုက်တယ်အကုန်ရေးမယ်အဒန်းခတ်အင်တော့ app အဇန်ပန်င်ဇုံနဇန်င်နာတော့တကယ်အစင်ပြရလေအဲ့ဒါအစိုးရကလုပ်ပေးတာအားပေးတယ်ဘာဖြစ်လို့လဲဂျပန်မှာအခုသူတို့ရဲ့လူဦးရေရာခိုင်နှုန်း60ကျော်ကလူကြီးအသက်ကြီးပိုင်းလူငယ်အရန်နေတယ်ဆိုတော့သူကနိုင်ငံမှာအလုံးလုံးမဲ့သူမရှိတော့အလုံးလုံးမဲ့အရွယ်တွေမရှိတော့ဆိုတော့သူတခြားနိုင်ငံကလူတွေကိုခေါ်ပြီးတော့အလုပ်ခန့်ရတယ်ပြုရတယ်ဆက်ပြောမယ်အဲ့ဒီ update dating app သုံးလို့အဆင်ပြေသွားတဲ့သူကိုစုချင်းငွေထပ်ပေးတယ်လက်ထပ်ရင်အဲ့ဒါတဆင့်အောင်မြင်တယ်မလားအဲ့မှာစုချင်းငွေတစ်ခါပေးတယ်အဲ့နောက်ကကလေးထပ်မွေးတယ်ဆိုရင်တစ်ခါစုချင်းငွေပြန်ပေးတယ်ဘာဖြစ်လို့လဲကလေးမယူရဲကြတော့ဘူးကျွန်တော် line ပေါ်မြင်နေရလေသူများဘဝတွေကဘယ်လိုကွာအိမ်တော်ပြုတ်ပြီးစုပ်ပြက်နေရမယ့်ဟာမလုပ်ချင်ကြတော့ဘူးအကျကကလေးတစ်ယောက်နှစ်ယောက်သုံး
အိမ်ဆုံးမိတဲ့ဘက်ကမော9ယောက်10ယောက်တည်းအခုသူတို့က2ယောက်ဆိုရင်အရန်ကောင်းခဲပြီဒီကလေးကိုကြောင်းထားရမယ်သူများနဲ့ဒန်းတူဖြစ်ဖို့အရေးအိမ်နော်အားလုံးကပတ်စံငွေကြေးကုန်ကြမှုစရိတ်ဆိုတဲ့ခါကျတော့အခုရည်နေတဲ့အဖွဲ့တွေကျွန်တော်ဒီ generation တွေအဲ့ဒါရည်နေတဲ့အဖွဲ့တွေလည်းကျွန်တော်မြန်မာပြည်လဲခုဖြစ်နေတာအာနာသိမ့်ပြီးတဲ့နောက်ပိုင်းရန်ကုန်မှာအိမ်ထောင်မပြူတဲ့လူတွေအများများတယ်ကြီးရဲပဲသွန်းဘာဖြစ်လို့လဲ online ခေတ်မှာ online ပေါ်မှာမျောပြီးတော့အဲ့ဒါတခုမိတော့အရန်ကြီးဟောဘန်ဂျီရီယာ fellowship ကိတီတွင်းနာအုံခလို့အဲ့ဒါတစ်ချက်နောက်တစ်ချက်ကနေထိုင်မှုစရိတ်အရန်အခုကျွန်တော်အာနာမသိန်းခင်ကကျုပ်တလုံး1000ကြီးဘာ100ထားပါတော့နော်အခုဆိုရင်ဘယ်လောက်လဲ600 900 6ဆလောက်တက်တယ်ကျွန်တော်အခု4-5သိန်းတစ်လောက်4-5သိန်းရရင်တောင်မှငွေဈေးနဲ့ပြန်တွက်လိုက်6ဆနဲ့တွက်လိုက်နော်6ဆဟိုတုန်းကဘယ်လောက်ရတဲ့ဟာနဲ့ညီမလဲပေါ့အခု9သိန်းရတဲ့ဟာကျွန်တော်ဟိုတုန်းကငွေဈေးနဲ့ဆိုရင်3သိန်းမပြည့်တော့ဘူးလေဟောပေါ့စိတ်တကြောင်ပြောနေတာမဟုတ်ပါဘူးနော်ဒါကျွန်တော်ဂဲလန်ပိုက်တော့မဟုတ်ဆိုတော့တင်မှာဆရာကမ်ဆိုရင်နော်ဆရာစီကေကမ်ဆိုရင်ဘဝမှာဘာမှမလိုတော့ဘူးဟုတ်တယ်နော်မိန်းမရှိရယ်ကလေးရှိတယ် ministry ရှိတယ်ဒါပေမဲ့ခုနကကျမ်းစာပြောတယ်လောကကိုတုံးသောသူကမတုံးတကယ်သူဖြစ်ကျွန်တော်ချင်းစကားမှာရှိရဗန်ကမလက်ဆိုတကယ်အဲ့လောက်အစဉ်ပြေကြည့်ကျွန်တော်မိသားစုဘဝအဲ့လောက်အစဉ်ပြေကြည့်အထုငဲ့နာတဲ့ပိုင်ခလုံးမလဲဖះမလို့ဘူးဘာဖြစ်လို့လဲမိမကကိုပေါ်အရန်ကောင်းတယ်လူရာအကုန်လှုပ်ပေးတယ်ဆိုတော့အဲ့မှာပဲตาရဒါရှိတဲ့သူမရှိတဲ့သူကြောင့်လည်းမရှိတဲ့ပြဿနာပေါ့နော်ဆိုတော့ရှင်ဘောလူကပြောတယ်ခုနပြောတယ်နော်တကောခန်းကြီး9အငယ်30ကနေစဖတ်လိုက်လို့ရှိရင်အဲ့ဒါလာရှန်လို့ရှမ်တန် theology of singleness လို့ပြောတယ်ဆိုတော့ singleness ဖြစ်ခြင်းဟာလေစုကျေးဇူးဖြစ်တယ် gift ဖြစ်တယ်အကြီးရဲ့မှာတွန်း single လာနော်မလိုက်တကနထုငက်အပိုက်စောက်ပဲဒနာစာစီကေတရနာအောင်လင်တုံးမဒီငင်းလားနော်အိမ်ထောင်ပြူတဲ့ခါကျရင်အဲ့ဒီအရသာပြန်လွမ်းစရာဖြစ်မှာလေမိန်းမယောက်ျားရှိတဲ့သူကအဲ့ဒီမိန်းမယောက်ျားကျင်တဲ့ဖို့အာယုံဆိုင်ရတာနော်ဒါမယူသေးတဲ့သူမယူသေးတဲ့လူလည်းဒါပဲကိုယ့်ရဲ့ boyfriend girlfriend ကျင်တဲ့ဖို့အရေးကိုပဲအာယုံဆိုင်ရတာနော်ဒါပေမဲ့ကျွန်တော်ခရိယန်ရောပါပေါ့နော်တောထွဲရတဲ့ကော်တက်တာနာတောထွဲရတဲ့ဗျက်နာပဲလိဆမ်လို့အကြမ်းဒီကွန်ကာလမှာပနာပစင်တော့ကိနိုင်တယ်မ single မဟုတ်ဘူးအိမ်ထောင်ရှိတယ်ဆိုရင်လည်းအဲ့ဒီအိမ်ထောင်ကဖះကိုပဲဥတီရမယ်မရှိဘူး single ဆိုရင်လည်းကိုယ့်ရဲ့ single ဖြစ်ခြင်းဟာဖះကိုပဲဥတီရမယ်ဆိုတော့ပြောချင်တာပါနော်ဆိုတော့ခုနကပြောတဲ့လွန်ကျူးစွာမစိုးညစ်နဲ့လွန်ကျူးစွာမဖြောင့်မတ်နဲ့ကျွန်တော်အရင်တော့ဒါကိုအဓိပ္ပာယ်ဖွင့်တယ်လေလွန်ကျူးစွာမဖြောင့်မတ်နဲ့ဆိုတော့ဟုတ်လားကျွန်တော်ငယ်တော့ဆိုရင်တငယ်ချင်းတွေနဲ့သွားတယ်တငယ်ချင်းတွေကတောက်တတ်တယ်စားတတ်တယ်ဆိုရင်ကိုကဘာမှမလုပ်တတ်တယ်လို့နေရမှာလားလွန်ကျူးစွာဖြောင့်မတ်တယ်ဆိုတာအဲ့ဒါလားလွန်ကျူးစွာ
လွန်ကျူးစွာမဖြောင့်မတ်နဲ့လို့ပြောတဲ့အတွက်သူတို့နဲ့ပေါင်းပြောရေလိုက်ငားလိုက်ကိုလည်းတစ်ခွက်လောက်ချလိုက်ရမလားတစ်ဆိုင်လောက်တက်ဒင်းမဒင်းမအဲ့ဒီအပေါ်မှာသူပြောနေတာမဟုတ်ဘူးတကယ်ကလွန်ကျူးစွာမဆိုးညစ်တဲ့အကြည့်ချမ်းကဒေနာတပတိုင်မောင်ဒန်မှာပိုင်ဒိနာเป็นบางแห่ง all มาแล้วนะอามาดิ้งเต็งง่ายนะไปเขี้ยจังเบยไอ้ดิบัวเนี่ยอสงมาตัดผู้เนาะเจ้าตัวตาเงี้ยก่อนเราตูเปลี่ยนลายเลยน้องด้านเนี่ยเปลี่ยนลายตูเปลี่ยนได้สักการมาน้องด้านสิบแม่เนี่ยน้องด้านเนาะทุกอย่างสุงะရှင်လူကအခန်းကြီး15အငယ်18မှာနော်ငါထား၍အဘထံသို့သွားမည်အဘကျွန်ုပ်သည်ဖျားသခင်ကို၎င်းကိုရောင်ကို၎င်းပြမှားပါပြီသွားကျွန်ုပ်သည်ဖျားသခင်ကို၎င်းကိုရောင်ကို၎င်းပြမှားပါပြီအဒန်းဟိကေကခဲလ်ပဲနန်းတုံငယ်သေးမောဒေးဗစ်ဒင်ဇုံဘက်စီဘာနော်ဘာဒရှိဘာဘက်စီဘာတော့အခက်ခက်ချင်ကဆာလန်50တဲမှာကိုရောကိုကျွန်တော်ပြမှားပါတယ်ဒီပြဿနာပဲတော့မကိုရောကိုကျွန်တော်ပြမှားပါတယ်ကိချထေလို့သူနောက်ပန်းခတ်ဘန်းအပိုင်းဒိလောက်ခတ်ကမ်တဒင်းနာအပိုင်းစားဒင်းနေတော့ကြောင်းကပ်အကမ်တန်နိုင်အပါလုံစင်နဆက်ဂျီဟီလိုဝိနာศาสตร์อทวกดิ้งจังตัวอลาวอีเปียตนาเป็นกิสิกิกนาอามานี่ลูกอีกำตันนาคดินปัสยันเฮสักอลุงซิมนัสักจีฮิโซโลวินะตัวอีกำตันนายนาวเซตเวอีทวกกิกดิ้งเป็นกิลาวเอมาตัวแต่งาอีกิเคลเทโลนาตัวมั้งนี่นะอาบิลาเนี่ยกายนะอาเบลอาอุยนัทาจังเปอร์เซ็นต์นาวอีซีนองกิโกฮีน้องได้ยาละไม่อาบูจนอกจนนี่อยู่สองเช้าตัวดูละเปลี่ยนเปลี่ยนเนาะเพียวเปลี่ยนน้องตัวเช่อาดันเนี่ยอีวะมาสายอะไรตีสายเลยงาเปลี่ยนอะไรตีโอตีโนสาบิละอาดันวัวมันเขาเลยกูรอจนกูเปย์เลยအမျိုးသမီးလူမိန်းမကပေးလို့ပါခုနပျောက်တော်သားနဲ့ဂျာဝေးလို့ဝန်ခံခြင်းမရှိဘူးပါနော်ကိုရောကိုကျွန်တော်ပြမှားပါတယ်တော်တော်တုံလို့ပဲကျန်ဆိုတော့ဒီနေ့ကျွန်တော်အများကြီးပြောရင်လည်းအားလုံးငိမ့်အိမ်ငိုက်ကုန်မှာဆိုလို့နော်နှစ်ခုရှိတယ်အရန်ကြီးကျွန်တော်ဖြောင်းမတ်သလားအရန်ကြီးကိုယ့်ရဲ့ဖြောင်းမတ်ခြင်းပေါ့ဆက်ပြောလိုက်အောင်မယ်ကျွန်တော် music တီးတယ်ဆိုတော့ကျွန်တော် music တီးတာတော့မှဒီမှာညီကိုတွေရှိရနော် worship တီးတယ်လို့ကိုယ်စိတ်ထဲမရှိဘဲနဲ့ music တီးတယ်လို့စိတ်ထဲမှာထားရင်အလိုမကျစရာတွေကြီးပဲလေနော်ဥဆောင်တဲ့သူကဘယ်လိုဖြစ်တယ်ဒီ sound system တဲ့ကဘယ်လိုနော်ဘယ်လိုမှအဆင်မပြေဘူးဒီ music ตุ้มนาเป็นเปอร์เซ็นต์กพัดนาฮีเปอร์เซ็นต์กะเบียงนาฮีจิโกลอีตุนเกยaleไอ้บอยลัวตัวจังตัวเปอร์เซ็นต์นะเซบนาสุงไอ้กิเฮลนาเตจงมาเดนะตาจีลูကျွန်တော်ကာလကြာရှည်စွာကိုရောကိုအမှုတော်ဆောင်တယ်နောက်မှနာဆဲမင်းအယံဒီတောင်းပကေတဲ့ဟိတဲ့ကျန်းလာတော်မီတဲ့ကျန်းလာထူဖားပြတဲ့အကြည့်ရင်တမ်းလွယ်မောအကျန်းကနောက်ပိတ်ဆုံးမှာဖခင်ရဲ့ချစ်ချင်းမေတ္တာခမီးတော်ဖခင်ဤပစျန်ဤဘက်ပစျန်တုငါဤကငါထေเดนายจีดันมาอิลุงซิมเป็นตายเด้เนี่ยทุพองเปเลละองเปียกทุพาตุงกิงาตัวตะบวยองเปเกยเลละตัวเดียบวยเอเป็นตัวอันนี้ปาตัวกิเฟโลชิปเลียนดิ้งจิ
thấy mà rồi mà ai chẳng à tu ni pan à cái pan ấy cái à cái pan mà cái à cái pan rắc rắc sao mà hi nè to pen cái remind à cái tadi pen phora mà nó phê này để ghé fellowship athupa te hang hello ama angiat to cái fellowship nào cái call khop na je ya to pai ki ni china tom ong gen hin ngai le to le kun te chamen tu ap ki ni ma ve ko na to pan thu pong pata hai no